อารมณ์เหมือนลาบ้านในนี้ในเซเว่นนี่วิวเปลี่ยนเลยจุดไปเลยฉันอ๋อที่นี่เราเป็นฟิลิปเลียร์เราคนเดียวแชร์โอ้ 400cc นัทเอาเชื่อมเลย user experience เนี่ยเซฟโพสต์ไปเลยเออฉันเอาวิดีโอเลี้ยวซาเลยจ้าบ่ปัจจุบันต้องเปลี่ยนนะที่เป็นมิวซ่าครูซ่ามิวซ่าพี่ปีโดครูซ่าส่วนใหญ่เขาจะเอาที่รถสปอร์ตไปที่รถมิวมีมีสั่งตัวมิวมาเข้าไปเนี่ยตัวตัดซีนีโมตัวทุกท่าเรือสั่งมิวซ่าเรือเปลี่ยนไปเลยครูซ่ามิวซ่าพี่ตัวเจ้าโมตัวก็ที่มาพาวเวอร์ด็อกที่สวัสดีตัว comfortable พี่พี่เอาซีนายเอาลูกทุกท่าเรือพี่นี่พี่ไปเลยตัวอินเนียมิวซ่าเราฟีดวินอินเนียมิวซ่าพี่ไปเลยฟีดวินอินเนียมิวซ่าพี่ตัวเจ้าโมตัวที่สปอร์ตไปที่รถมิววูท่ามีเนี่ยเทมามาพาวเออพี่เออนั่นก็ตัว400ซีซูเป็นแม่เลยเทนเดลเอาจีเอาเลยมีอะไรไม่รู้พาวตัวเอสปีกับเป็นมิวเตอร์อะไรสักที่มิวที่มันละหูแต่ยังยังเนี่ยจะตัวอะไรผมไม่มีตัวอะไรไอเอสปีเนี่ยเราจะน่าตีบีก็ต้องผมจะบอกที่นั่นก็ที่เป็น0 to 100 อย่างส่วนบนนี้แต่ละกิโลกู้เดเรายาวได้ขามาตัวเอ100เดียร์ตรงนั้นบีก็รู้ส่วนนี้ใช่ไหมเว้ยแล้วมาเก่าส่วนตัวเอสเซสเมนต์เนี่ยยังอีเอตัวจังหวะคงนายที่ว่าแต่การยังใช้ใจไปมาเอาเนี่ยมันเลือดได้อะไรมิวเอสปีเนี่ยจบไหนไปเออเจ้ามันยังซีบูทูดามบ่าวพี่ๆเจนซีแม้แต่ว่าชิงแน่ๆเนี่ย AC เชฟตัวเป้ทุบท่าได้เป็นอยู่ဖြစ်ပါတယ်တပီးရတော့ကျွန်တော်ကတော့စိတ်တိုင်းမကြဘူးဒါပေမဲ့ suspension နဲ့ပတ်သက်ရင်တော့တော်တော်ကြီးကိုမိုက်တဲ့ပင်ဖြစ်ပါတယ် suspension တွေကလည်းအရန်ကိုဒီမှာ ease ညံ့ညောနေတော့အဲ့လိုမျိုးဒီမှာချေးပြီးတော့စီးမဲ့ပါ냐ဆိုရင်တော့တော်တော်စီးလို့ကောင်းတဲ့ပင်ဖြစ်ပါတယ် comfort ဖြစ်တာကိုလိုချင်တော့ကျွန်တော်ဒီ speed ကိုဆွန့်လို့ရတော့ပဲပေါ့အာနောက်ချက်အနေနဲ့ကဒီပင်ရဲ့တိဆောက်ပုံကရှေ့ပါတယ်အဲ့တော့ရှိတဲ့အတွက်ကြောင့်မို့ဘယ်လိုမျိုးပြဿနာကြီးကြုံနိုင်လဲဆိုတော့ကျွန်တော်ဒီလိုမျိုးအချိန်ပြင်းမောင်းပြီးတော့ brake ကိုကွာစိုကောက်အောင်လိုက်တဲ့အချိန်ပြကြရင်ဒီဘိန်းကနောက်ဘိန်းကိုဝူးဆိုလဲဝါမျိုးဖြစ်တတ်တယ်အဲ့လိုလဲဝါတာကတင်မှာဘိန်းလေးမှာလည်းဖြစ်တတ်တဲ့ပြဿနာပါပဲအဲ့တော့အဲ့လိုမျိုးလဲထွက်တဲ့အချိန်မှာဘာပြဿနာဖြစ်လာလဲဆိုတော့ကျွန်တော်တို့ဒီလိုဟိုဆိုင်ရဲ့ဘိန်းသေးတွေမှာကြာလဲထွက်သွားတာကြာတော့တိတ်ပြဿနာမရှိပြီမဲ့ဒီလိုမျိုးပေါင်490လောက်လေးတဲ့ဆိုင်ကဲပြီးတော့နည်းနည်းလဲရနည်းနည်းရှည်ရဆိုင်ကဲလဲထွက်သွားတဲ့ခါကျရင်အထိမတက်နိုင်တဲ့ခါကျရင်ကံတဲ့မှောက်တာပါဖြစ်တတ်ပါတယ်အဲ့ဒါအနေရရှိပါတယ်ဆိုလိုချင်တဲ့တဘောကဒီဘင်းက sport bike တွေလိုမျိုးအရှိန်ပြင်းပြင်းနဲ့မောင်းပြီးတော့တင်မလားဝုန်းတိုင်းလှုပ်လို့ရဘင်းမျိုးမဟုတ်ပါဘူးအကယ်လို့အဲ့လိုမောင်းမယ်ဆိုရင်လည်းသူ့ရဲ့ဒီ brake system က sport bike တွေလိုမျိုး safe ဖြစ်တဲ့အထဲမှာမပါနိုင်ပါဘူးဒါကတော့ကျွန်တော်သဘောမကျတဲ့အချက်တွေကိုပြောပြဖြစ်ပါတယ်ကျွန်တော်သဘောကျတဲ့အချက်တွေကတော့သူ့ရဲ့ design ဘိုင်းဖြစ်ပါတယ်သူ့ရဲ့ design ဘိုင်းကတော့ဟိုကျွန်တော်ကတော့အများသားဖြစ်ဒီလို racing bike တွေဆိုတာ classic ဖြစ်တဲ့ bike တွေကိုပုံကြီးကြိုက်တယ်အဲ့တော့ဒီဘင်းရဲ့ design က classic look ဘက်ကိုသွားတယ်အဲ့လေကျွန်တော်သဘောကျတယ်ပြီးတော့နောက်ချက်အနေနဲ့ဒီဘင်းရဲ့ site ကဟိုအရင်လဲမကြီးနေဘူးအရင်လဲသေးနေဘူးကျွန်တော်မြန်မာလူမျိုးတွေစီးဖို့အတွက်ဆိုရင်တော့တော်တော်လေးဟို fit ဖြစ်တဲ့ site မျိုးဖြစ်တယ်ဒီမှာသူ့ထက်ကြီးတဲ့ cruiser ကြီးတွေရှိသေးတယ်ဒါပေမဲ့ဒီမှာတော့တော်တော်များများလူစီးများတာ share တော့တော်တော်လူစီးများပါတယ်ပြီးတော့နောက်တစ်ချက်အနေနဲ့ဒီဘင်းကကျွန်တော်တို့ဒီမှာဒီလူမျိုးတောက်ပြောင်နေမှာဆိုရင်တော့လူပါရောင်ထွက်มาဖြစ်ပါတယ်ဒီဘိန်းစီးရင်လူငေးခံရမှာပါနီကယ်ကွန်ဒီရှင်တွေကအခုလိုမျိုးကောင်းနေပေါ့အဲလိုတချို့ဘိန်းတွေကကြာဒီလိုနီကယ်ကွန်ဒီရှင်မကောင်းတဲ့ဘိန်းတွေတန်ကြီးလိုက်နေဘိန်းတွေကြာတော့အဲလိုမျိုးဒီမှာဘိန်းစီးရဲ့ခါကျရင်သူ့ရဲ့အချိန်ဝါကိုထက်ထဲဝါးဝါးကြီးမပြနိုင်တော့ဘူးပေါ့နောက်ချက်အနေနဲ့ပြောရရင်တော့သူ့ရဲ့ riding position မှာသူ့ရဲ့ riding position ကလုံးဝဟိုသိရမလားငပြင်းလို့ခြေပြက်လက်ပြစ်စီးလို့ရပါတယ်ကျွန်တော်တို့ဆိုဒီမှာဟိုဒီမှာလူထိုင်မယ်ခြေတော်ကြီးကိုပြစ်ထားပြီးတော့အေးဆေးဆေးစီးလို့ရဆိုင်ကယ်မျိုးပါသူ့စီးရတဲ့ feeling ကအနည်းဆက်ဆုံးကျွန်တော်ဘာနဲ့ရှင်းပြရမလဲဆိုတော့ဟိုဆိုင်ကယ်စီးရတယ်မတူကားကောင်းကောင်းတစ်စီးကိုစီးနေရတဲ့ feeling မျိုးရလိမ့်ပါတယ်ပြီးတော့နောက်တစ်ခုကသူ့ရဲ့ဒီဟိုဒီ knock brake တရားကြီးရအောင်ကပ်ပေးကြီးပါတော်တော်ကြီးကြီးပါတယ်အဲ့ဒီဥစ္စာကိုနင်းရတယ်ကား brake ကိုနင်းရတဲ့ feeling မျိုးရပါတယ်နောက်ချက်အနေနဲ့ကဒီဘိန်းမှာဒီလိုဟိုနောက်မှာဒီလိုကြောမီရလဲပါတဲ့အတွက်ကြောင့်မို့ခရီးထွက်မဲ့အခါကျရင်ကျွန်တော်တတတတဖြစ်စီမှာပါကျွန်တော်ပုံမှန်အားဖြင့်ဆိုရင်ဘိန်းနေကဘယ်လိုသွားလဲဆိုတော့ကျွန်တော်ရှေ့ကမောင်းတဲ့လူကပဲအစင်ပြပြီးတော့နောက်ကလိုက်စီးရဲ့လူကတင်မလားဟိုဟန်ချန်းကြီးကမနေ့လိုက်ထိန်းနေရတဲ့ condition မျိုးရှိရဲ့အဲ့လိုမျိုးကြရင်ကျွန်တော်ဒီရှေ့ကမောင်းတဲ့လူကတော့အရင်မပင်မနေနောက်ကစီးရဲ့လူကပိုပင်မန်းနေအထူးသဖြင့်ဒီလို sport bike တွေမှာပေါ့ဒါပေမဲ့ဒီဘိန်းမှာအဲ့လိုမျိုးလုံးဝမဖြစ်ဘူးနောက်ကကြောမီလဲပါတဲ့တကြောင်မို့ကျွန်တော်တို့နောက်ကလိုက်စီးရဲ့လူကလည်းလုံးဝ comfortable ဖြစ်ဖြစ်နဲ့စီးလို့ရမှာဖြစ်ပါတယ်အဲ့တော့အချိန်ကြိုက်ခီးသွားမယ်ဆိုရင်တော့မှဒီဘိန်းကရှေ့ကလူရောနောက်ကလူရောတယ်မလားတခြားဘိန်းတွေလိုမျိုးအများကြီးပြင်ပန်းစီမှာမဟုတ်ပါဘူးပြီးတော့နောက်တစ်ချက်အနေနဲ့ကတော့ဒီဘိန်းမှာကျွန်တော်ဟိုသူ့ရဲ့ခီးသွားတဲ့ခါကျရင်သုံးဖို့အတွက်ဘေးကလွယ်အိတ်တွေဝင်းရှိရရှိပါတယ်အဲ့ဒါတွေကလည်းဈေးအများကြီးမကြီးရဲ့အတွက်ကြောင့်မို့ဝယ်သုံးဖို့အတွက်ကျွန်တော် recommend ပေးချင်ပါတယ်အဲ့ဒါနဲ့ဆိုရင်ပို့ပြီးဆိုင်ရံနဲ့ခီးသွားတဲ့ fee ကိုကောင်းကောင်းခံစားရမှာဖြစ်ပါတယ်ဒါပေမဲ့ဟိုသူကလမ်းကျန်းနေတော့သုံးလို့မကောင်းပါဘူးလမ်းချောရေပဲအဆင်ပြေပါလမ်းကျန်းနေကိုအသုံးပြုချင်တယ်ဆိုတော့ ADB
สังเกตุยูช่วยบุตรจันทร์เจนบีรู้บ้างเลยนอกจากนี้เนี่ยดีจันทร์คนนั้นเชื่อรู้กันตัวแม่แม่เลยตัววิจารพี่มาบ้างจันทร์แม่แม่เลยมาลูซี่มาบ้างเลยไอ้รอปูบิซี่เลยป่อบ้างเลยปูบิซี่ป่อเลยพี่โอ้ตัวที่สาวป่อเลยยังโอ้เส้นแบบพี่ลุงเนี่ยตัวจังโมขี้ตัวเองเนี่ยคู่ชั่วชั่วตัวสุดหน้ามาพ่อป้าตาก็เปลี่ยนวิเปลี่ยนเส้นมีสีลุยอะไรเป็นมีพี่บ้างเลยเส้นแบบพี่เดียเป็นเนี่ยจันทร์ขี้ตัวเลยขามาแต่เช้าเป็นเนี่ยปูบิรไลแบบพี่บ้างพามาส่วนยังยูเชนรู้บ้างตัวที่สาวป่อเองใช่ไหมจะน้อยรู้ตามไม่รู้อย่างน่าเล่นไหนเนี่ยปุ๊บแต่ช่วงปีนี้จ้ารู้ฟังเสียงยังไม่ได้ขาดจ้ารู้ตะคุบพี่ได้ขาดใจจะน้อยกูแรงมาเปลี่ยนไหนเนี่ยขาดอยู่อะไรไม่โอเคแค่ไม่จังหวะเสียไอ้รู้ขี้ตัวได้ขาดใจเนาะที่เราไม่เส้นแบบพี่ได้สั่งเกมอยู่ในยูทูบเลยจะน้อย recommend ไปเจอมาเลยจ้ารู้จ้าจะน้อยยูซาร์เดียวนี่เนี่ยจะน้อยคุณเลยสิตัวซีนี่อะไรแต่ experience มาไอ้รู้ test ride เลยที่ชอบตัวจีไรล่ะแกเราจะน้อย test ride สามแบบมาเลยที่เป็นยังคนเชียร์ยังเข้ามาเลยสแตทส่วนที่หนูว่าที่โนวาแต่แกจะเราไฟดำหมดก่อนแต่แกที่โนวาแล้วเทสไรเลยตอนแรกจ้าตาคู่จะเราในแหลมเรียในแจมมาดีแบบที่รู้แหลมแจมมามองอ่ะมาในแหลมเรียมาละโอ้แต่ชาไปนี่รู้ไหมว่ายังคงนะมีว่าไม่ชิ่งเช่นนี้เนี่ยมองอยู่เช่นแจมเนี่ยมองอยู่เราต้องอยู่คงมาเฉยไปเลยที่รู้ไหมกูนี่จงละขาดใจนะในแหลมสิ่งที่เราพยายามเลยจะเอาโกบรูเนี่ยแล้วก็เราแก้หายลีแต่ยังโย่ตอนจะเอาไฟสูบอะไรเปลี่ยนไปเยอะแล้วก็เราพิบานเลยแล้วจะเอาดีเบนมาว่าเอชพีของพี่เอาแบบนั้นดีเบนก็จะเอาดีบาสวยอ่ะสายยังสมูทพิบานเลยแต่เช้าเบนนี่รู้มั้ยเนี่ยที่ว่ามาซะซะสวยฟิล์มไม่ยากเลยเนี่ยดีบาสวยอ่ะสายลงอีอีลีเนี่ยตัวอะไรบางตัวอ่ะแล้วดรีฟเวอร์ฟิลิอ่ะไม่บาดเลยนั่งกูนี่เนี่ยตัวดีซัสเพนชั่นsuspension ก็เราคุณน่ะหนูแลนเจนเนี่ยเนี่ยมามองในขาใจเนาะเนเน่ลิบริยามเลยง่ายดอง่ายเลยだแม้เอาไปมันลุมาซื้อเองอย่างเฉยนี่มีอยู่สิเด้อ่ะล่ะมาเว้ยแล้วแลนเจนเนี่ยเฉยนี่มาว่าไอ้หนูเฉยนี่มีจองอ่ะขึ้นมาเลยเจนเนี่ยเฉยใหญ่เนาะอิ่มอยู่มาเลยไอ้หนูโหนารุเนี่ยเราดีสปีดนี่แหละส่วนเลยซวยก็တော့ไม่ซู้หลุเปียวเลยอย่างมาเลยตะชาดูเหมือนโหสปอร์ตไบค์ดีโหတော့แล้วแต่ทำอย่างนี้มาผมเอาพี่เอาน้องก็จะอะไรเหมือน riding position อะไรคุณลุงคุณน่าจะนับยังไงได้ไหมชีวิตและเปลี่ยนจิตใจเราอยากโดยเฉพาะน้องว่า comfortable พี่เปลี่ยนสีเลยอ่ะเห็นปะเนี่ยยังยาวสีโอด้วยทุกท่าใส่เงี้ยพี่ได้โดยเฉพาะทีละมิว on road สีแบบสวยน้องตัวโต assembly ที่มาบ้านเนี่ยฉันเอาคู่จาก user experience เลยพี่ว่า test ride เลยพี่ว่าสุดฉันเอาที่เป็นมาปาร์ตี้ชาร์ other feature ที่กูฉันเอาพี่เปลี่ยนเห็นปะเนี่ยตัว other features ที่การเราเปลี่ยนเปลี่ยนสุดตัวဒီဘေးကအခိုးခံမှုတော့တော်တော်မလွယ်တဲ့ပိန်ပါ။အဲဆိုတော့ကျွန်တော်ဒီဘေးမှာဟိုသူ့ရဲ့ system ကထည့်ပေးထားတဲ့သူတို့ဒီဂျပန်မှာလည်းသူတို့ထည့်ပေးထားတဲ့ဒီ LAN system ပါပါတယ်။အဲ့ LAN system ဘယ်လိုလုပ်လို့လဲဆိုတော့ကျွန်တော်ဒီလိုဆိုင်ကယ်ကိုခိုးဖို့ကြိုးစားတယ်။ဒီလိုမျိုးရွှေ့လိုက်တဲ့ဆိုရင်လည်းအဲ့လိုမျိုး LAN မိတာပါတယ်။အဲ့ LAN ကတစ်ခါတည်းမိတာမဟုတ်ပါဘူး။သူ့ရွှေ့ဖို့ကြိုးစားလိုက်တဲ့အခါတိုင်းမိနေမှာဖြစ်ပါတယ်။အဲ့တော့တောင်းတောင်းခိုးဖို့ဆိုတာတိတ်မလွယ်ပါဘူး။နောက်တစ်ချက်အနေနဲ့ကတော့ဒီဘိန်းမှာသူကကတ်တော့စနစ်ပါပါတယ်။ကတ်တော့ဆိုတာကျွန်တော်ဒီဟိုတီးပြီးသားလူတွေလည်းတီးပြီးသားဖြစ်မှာပါ။မတီးသေးတဲ့လူတွေအတွက်ကျွန်တော် sharing လုပ်ပေးခြင်းပါတယ်။ဘာလဲဆိုတော့ကတ်တော့ဆိုတာဒီတော့ချောင်းထဲမှာသူတို့က circuit ပြားလေးထည့်တာပါ။အဲ့ circuit ပြားလေးကကျွန်တော်ဒီတော့အင်းထဲကိုထည့်လိုက်တဲ့အခါကျရင်အဲ့တော့အင်းကနေမှသူတို့ CDI ကို report လုပ်ပါတယ်။အဲ့ CDI ကို report လုပ်တဲ့အခါကျမှဒီဘိန်းကိုတင်မလားဟိုဆက်နှိုးလို့ရတာပါ။အဲ့တော့ကြုံလာတော့နဲ့ကွက်ဆူကောက်ထိုးပြီးနှိုးလို့အဆင်မပြေပါဘူး။ဘာလို့လဲဆိုတော့သူကCDI အဲ့တော့မဖက်တဲ့ခါကျရင်ဒီဘင်းကိုဆက်နှိုးလို့ရမှာမဟုတ်ပါဘူး။များသောအားဖြင့်တင်မလားကတ်တော့ဒီမှာဖြစ်တတ်တဲ့များတဲ့ပြဿနာကတော့တော့ပြောက်သွားတဲ့ခါကျရင်အရင်တိုင်ပဲပါပြီ။တော့ပြောက်သွားတဲ့ခါကျရင်တော့ RIP for you ။ဒီဘင်းမှာကျွန်တော် LAN system ပါတဲ့အတွက်ကြောင့်မို့သူ့ဆက်နှိုးမယ်ဆိုရင်ပုံမှန်ဘင်းတွေလိုမျိုးဒီလိုမျိုးဖွင့်လိုက်တာနဲ့မရပါဘူး။ဖွင့်လိုက်တာနဲ့ဆိုရင်ကျွန်တော်ဒီမှာဆက်နှိုးဖို့ကြိုးစားဆိုရင်အဲ့လိုတီးဆိုရောမြည်ပြီးတော့ဆက်နှိုးလို့မရပါဘူး။အဲ့တော့ကျွန်တော်ဒီဘိန်းက LAN system sensor ဖတ်မိအောင်လို့ကျွန်တော်ဒီတော့6ခါလောက်အဖွင့်ပိတ်လုပ်ပေးရပါတယ်။ဒီမှာ1 2 3 4 5 6 Okay အဲ့ဒါပြီးတဲ့ခါကျတော့ကျွန်တော်ဆက်နှိုးလို့ရပါပြီ။အဲ့လိုပါခ
ู้จูด้าเมื่อส่วนเนาะตลอดเรื่องคาเค่ได้ไปมาดีเบ้ขึ้นมาสังเกตเปล่าใช่ยังไม่เนี่ยพี่เด็กจะมูดีเบ้เอาไว้ทำเบี้ยขาจันเราเปล่ามาเต็มเซบูจะมีบ่าวจันทร์ฟิชเชอร์สตีการ์เราจันทร์ดีอาจะช้าเชื่อดูดีเนี่ยดูดูบ้าเว้ยจันทร์จะเป็นลาเร่ได้พี่บ้าเร่ออบเบลเลยวะป้าเม้าจันทร์มาพี่ว่ามาเตะดีบ่าวก็เล่นเล่นได้ยังไงเล่นได้พี่ว่าตายชิ้นเอาเล่นได้ไอ้ตะคุบไปสิบ้าเร่จันทร์เราจะจันทร์ป้าเม้าถือดูลูกเสียเลยไม่รู้ตัวป้าเม้าเล่นพี่ว่าท่าจะไม่สิบ้าวแกเราดีเบ้เอาไม่สนเนาะจันทร์เป็นเนี่ยเป็นตัวพี่อามาแข่งพี่ว่าพี่บ้าไลซินตาเนี่ยแหละจันทร์ดีเนี่ย2024มากูมาဖြစ်တဲ့တကြောင်ကိုကျွန်တော်ဘင်းကိုဝယ်ပြရတယ် easy လေးအောင်ပါပဲဘာမှပစ္စည်းလည်းထပ်ထည့်စရာမလိုဘူးဘင်းကလက်တင်စီးအောင်ပါအဲ့လောက်ထိကိုကျွန်တော်အာမခံပေးနိုင်ပါတယ်အဲ့တော့ဒီဘင်းအကြောင်းကျွန်တော်ပြောရလဲစုံလောက်ရှိပြီဆိုတော့သူ့ရဲ့ဈေးတန်းကိုကျွန်တော်ပြောပြမှာဖြစ်ပါတယ်ဒီဘင်းရဲ့ဈေးတန်းကတော့ကျွန်တော်45နဲ့48သိန်းကြာမှာကျွန်တော်အဆင်ပြေအောင်ရောင်းပေးမှာဖြစ်ပါတယ်ကဲလို့ဒီဘင်းလေးကိုဝယ်ယူခြင်းလဲဆိုရင်တော့0908နဲ့939964အဲ့ဖုန်းကိုဆက်သွယ်ပြီးတော့ကျွန်တော်စီမှာလာဝယ်လို့ရပါတယ်။ကိုကိုတိုင်းလည်းလာကြည့်လို့ရပါတယ်။ကဲလို့ဘင်းကိုလာကြည့်မယ်ဆိုတော့တဝယ်မျိုးမှာလာကြည့်လို့ရပါတယ်ခင်ဗျာ။နောက်တစ်ဗီဒီယိုရမှာပဲပြန်ပြီးတော့တွေ့ကြပါဗော။အားလုံး peace